IS တွေထိန်းချုပ်ထားတဲ့နောက်ဆုံးမြို့တွေထဲကတစ်ခုဖြစ်တဲ့တေအယ်ဖာကိုပြန်လည်ရယူဖို့အတွက်အီရန်စစ်တပ်ကမြေပြင်စစ်ပွဲစတင်ဆင်နွှဲနေပြီလို့သိရပါဗျ။တေအယ်ဖာစစ်ပွဲစတင်ပြီဖြစ်ကြောင်းကိုအီရတ်ဝန်ကြီးချုပ်ဟိုက်တာအယ်အဘာဒီကရုတ်တံကနေကြေညာခဲ့တာဖြစ်ပြီးဂျီဟတ်တွေအနေနဲ့လက်နက်မချရင်တိုက်ပွဲဝင်ရမယ်လို့ဝန်ကြီးချုပ်ကအဲ့ဒီမိကွန်းမှာထည့်ပြောခဲ့ပါဗျ။အီရတ်စစ်ဟာ IS အဖွဲ့ရဲ့အဓိကအမာခံမြေဖြစ်တဲ့မိုဆူးမြို့ကိုပြီးခဲ့တဲ့ဇူလိုင်လကသိမ်းယူပြီးတဲ့နောက်မှာတေအယ်ဖာကိုပြစ်မှတ်ထားလာခဲ့ရလဲဖြစ်ပါတယ်။ရှီးယိုက်မူဆလင်တွေအများဆုံးနေထိုင်တဲ့တေအယ်ဖာဟာ IS အဖွဲ့ရဲ့ထိန်းချုပ်မှုအောက်ကို2014ခုနှစ်ကကျရောက်ခဲ့ပြီးမိုဆူးနဲ့ဆီးရီးယားနယ်စပ်ကြားကမိလန်မာကြီးပေါ်မှာတည်ရှိနေတာဖြစ်ပါတယ်။နောက်ပြီးတေအယ်ဖာဟာ IS အဖွဲ့အတွက်အဓိကထောက်ပံ့ရေးလမ်းကြောင်းတစ်ခုဖြစ်တယ်လို့လည်းသိရပါတယ်။မြေပြင်ထိုးစစ်မစတင်ပြီးရပိုင်းအလို့ကလေးကအီရတ်စစ်လေယာဉ်တွေဟာမြို့ရင်းမှာရှိတဲ့ IS နေရာတွေကိုပုံကျဲထားတာဖြစ်ပါတယ်။တေအယ်ဖာလွတ်မြောက်ရေးစစ်ပွဲစပြီးလို့ဒီကနေ့ဩဂတ်လ20ရက်နေ့မှာဝင်ကြီးချုပ်အဘာဒီကအမဲရောင်စစ်ဝတ်စုံကိုဝစ်စင်ကအီရတ်အလံနဲ့နိုင်ငံမြေပုံရှိမှာရပ်ပြီးရုတ်တံကနေကြေညာခဲ့တာလည်းဖြစ်ပါတယ်။ဝင်ကြီးချုပ်မေခွန်းမပြောကြမီနိုင်ပိုင်းအလို့မှာတော့အီရတ်လေတပ်ကတေအယ်ဖာဒေသခံတွေကိုကြိုတင်ပြင်ဆင်ထားကြဖို့သတိပေးစာဆောင်တွေကျဲချခဲ့လို့သိရပါတယ်။တေအယ်ဖာကိုအစိုးရတပ်နဲ့ရှီယာလက်နက်ကိုင်တွေကတောင်ဘက်ကနေဝန်းရံထားပြီးမြောက်ဘက်မှာတော့ကားတိုက်ခိုက်ရေးသမားတွေကဝိုင်းထားတာဖြစ်ပါတယ်။ပြီးခဲ့တဲ့လကတေအယ်ဖာမြို့တော်ဝန်ဟောင်းတဦးဖြစ်တဲ့အကြီးတန်းအီရတ်စစ်တပ်အရာရှိတဦးပြောကြားချက်အရမြို့ထဲမှာစစ်သွေးကြွား1500နဲ့2000ကျော်အပြင်သူတို့ရဲ့မိသားစုဝင်တွေလည်းရှိနေတယ်လို့သိရပါဗျ။ဒါပေမဲ့စစ်သွေးကြွားတွေဟာခြေကုန်လက်ပန်းကျနေပြီဖြစ်လို့တေအယ်ဖာတိုက်ပွဲဟာ6လနီးပါးတိုက်ယူခဲ့ရတဲ့မိုဆူးမြို့တိုက်ပွဲလောက်ပြင်းထန်မယ်လို့မထင်ကြောင်းမိုဆူးနဲ့ရှင်ရင်တေအယ်ဖာမှာလမ်းကျဉ်တွေရှိတဲ့နေရာဟာတနေရာတည်းရှိကြောင်းနဲ့မြို့ထဲမှာလည်းအရက်သားသိမ့်မရှိတော့ကြောင်းဘိုးချုပ်ကြီးအယ်ဂျက်ဘူရီကရိုက်တာသတင်းဌာနကိုပြောပါရယ်တေအယ်ဖာအပြင် IS အဖွဲ့ဟာအရှေ့တောင်ဘက်ကီလိုမီတာ180အကွာဟာဝီဂျာတဝိုက်နဲ့တောင်ဘက်ကီလိုမီတာ220အကွာယူဖရီတီမြဝမ်းရှိအန်နာမြို့လေးမှာအယ်ကိုင်မြို့ရဲ့အထိလဲထိန်းချုပ်ထားဆဲဖြစ်တယ်လို့သိရပါရယ်